မင်္ဂလာပါကျွန်တော်ဖုန်းအသုံးပြုသူတိုင်းဒီကိုယ့်ရဲ့ဖုန်းတွေကဖုန်းပေတွေခဏခဏဖြတ်နေလို့စိတ်ညစ်နေပြီလားအဲဆိုလို့ရှိရင်ကျွန်တော်နဲ့ဒီဗီဒီယိုလေးကိုလိုက်ကြည့်ပေးပါနော်အဲ့တော့ကျွန်တော်ကဒီဖုန်းသုံးတဲ့သူတွေပေါ့နော်ကျွန်တော်တို့ရဲ့ဒီဖုန်းပေတွေကနေပြီးတော့တစ်နေ့ကို200ဖြတ်တယ်ဖုန်းဒါမှမဟုတ်ဖုန်းပေထည့်ရတယ်200ဖြတ်တယ်ဒါမှမဟုတ်ကိုယ့်ရဲ့လက်ကျန်တွေကနေတော့ပေတွေခဏခဏဖြတ်နေတယ်ဒီ data MB package တွေလည်းရှိတယ်အဲ့ဒီ package တွေထဲကနေပြီးတော့ package တွေသုံးတဲ့အခါမှာဒီ package တွေကဒီ data ကုန်တာနဲ့ကိုယ့်ရဲ့ဖုန်းပေတွေကလည်းဖြတ်မသွားအောင်ကျွန်တော်ပိတ်ထားရပေါ့နော်ဒီလိုမျိုးပိတ်ထားတဲ့တန်နဲ့ကိုယ့်ရဲ့ဖုန်းပေတွေကဒီ auto 200တရက်ကို200ဒါမှမဟုတ်တစ်ပတ်200အဲ့လိုမျိုးဖြတ်နေရဆိုလို့ရှိရင်ကျွန်တော်ကဘယ်လိုမျိုးပိတ်ရမလဲဆိုတဲ့နည်းလေးကိုမျှဝေပေးချင်ပါတယ်အဲ့တော့ပိတ်နည်းကတော့မျိုးစုံပါပဲကျွန်တော်တို့ကအဓိကကိုယ်ဝယ်ထားတဲ့ plan တွေ data တွေအစီအစဉ်တွေကိုကျွန်တော်တို့ကပိတ်ပြရမှာဖြစ်ပါတယ်ကျွန်တော်ဆိုရင်ဒါ95 TV အစီအစဉ်လေးကိုဝယ်ယူထားတာဖြစ်ပါတယ်95 TV အစီအစဉ်ကိုကျွန်တော်က200တရက်ကို249ကျန်နဲ့နေ့စဉ်နေ့တိုင်းဝယ်ယူနေတဲ့အစီအစဉ်လေးဖြစ်ပါတယ်အဲ့ဒီအစီအစဉ်လေးကိုကျွန်တော်ကမပိတ်ပြီးတော့တစ်နေ့ကို249ကျန်အမြဲတမ်းနေ့စဉ်နေ့တိုင်းဖြတ်ယူနေတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဘယ်လိုမျိုးပြန်ပိတ်မလဲဆိုတာကိုကြည့်ပါမယ်အဲ့တော့ဒီမှာကျွန်တော်က95 TV အစီအစဉ်ကိုနေ့စဉ်နေ့တိုင်း249ကျပ်ဖြစ်ဝယ်ယူထားတဲ့အတွက်ကျွန်တော်ရဲ့ဖုန်းပေတွေကနေဒီနေ့249ကျပ်ဖြတ်တယ်မနေ့ကကြာရင်လည်းကျွန်တော်မပိတ်သေးဘူးဆိုရင်249ကျပ်ထပ်ပြီးတော့ဖြတ်ယူသွားမှာဖြစ်ပါတယ်အဲ့တော့ပိတ်ပုံပိတ်နည်းလေးကကိုယ့်ကိုအဲ့လိုမျိုးဖြတ်နေရဆိုလို့ရှိရင်ကိုယ့်ကိုဖုန်းပေလည်းလျော့တယ်ပြီးရင်နောက်တစ်ခုကကိုယ့်ရဲ့ဖုန်းထဲမှာ message လည်းကြာရဆိုလို့ရှိရင်ဒီ message ကိုစစ်ပါဘယ်လိုမျိုးစစ်ရမလဲဆိုရင်ဒီမှာကျွန်တော်ဆိုရင်ဒါကြာလာပါတော့ဒီ message လေးကြာလာတဲ့အတွက်ဒီ message ကိုစစ်လိုက်တဲ့အခါမှာ249ကျပ်ဖြစ်ဝယ်ယူခြင်းအတွက်ဒါဒီဟိုပါပေါ့နော်အောင်မြင်သွားတာပေါ့နော်အောင်မြင်သွားတဲ့ဟာကိုကျွန်တော်ကဒီမှာအသေးစိတ်အတွဲတဲ့သူကဟန်ဟူတဲ့995လို့ပို့ပါဒီစာတွေကိုအဆုံးထိဖတ်ပေးဖို့လိုပါတယ်နော်ကျွန်တော်ဆိုလို့ရှိရင်995ကိုတဲ့ HMB ဟန်တို့995တို့ HMB ဟန်ဟူပို့ပါတဲ့ကျွန်တော်ကအဲ့လိုမျိုးပို့လိုက်တဲ့အခါမှာဒီမှာပို့ပြမယ်နော် H HMB ဆိုပြီးတော့ကျွန်တော်ပို့လိုက်ပါဒီ995ကိုပဲနော်ဒီလိုမျိုးပို့လိုက်လို့ရှိရင်ကျွန်တော်ခဏလေးစောင့်ပေးလိုက်ပါကျွန်တော် message အနေနဲ့စပြန်ပါလိမ့်မယ် message ပြန်ပို့ပါလိမ့်မယ်နော်โอเคဒီမှာ message ပြန်ပို့လိုက်တဲ့အခါမှာကျွန်တော်တို့ကဒီပေါ့နော်ဒါဆိုရင်ဒါကျွန်တော်ဝယ်ယူလိုက်တာပေါ့နော်ဝယ်ယူလိုက်တဲ့အတွက်ဒီ995ကိုတစ်ရက်ကို249ကျန်တဲ့ကျွန်တော်ဝယ်ယူလိုက်တဲ့အတွက်ကျွန်တော်အစောကပိတ်ထားတဲ့အတွက်ကိုကပြန်ပြီးတော့ဝယ်လိုက်တဲ့အစီအစဉ်ပြန်ဖြစ်သွားပါတော့အဲ့တော့ဒီမှာ तू ကပိတ်ရှင်တယ်ဆိုရင်ကျွန်တော်အောက်ဆုံးလေးမှာရှိပါတယ်package send off တဲ့ပိတ်ရှင်တယ်ဆိုရင်တဲ့ကျွန်တော်တို့က995ကို OFF ပို့ပါတဲ့နောက်တနည်းကဘယ်လိုရှိသေးလဲဆိုရင်ကျွန်တော်တို့ကဒီ star 995နဲ့ဝယ်ထားဖြစ်တဲ့အတွက်995ရှက်ပေါ့နော်ဒီမှာဝယ်ယူထားဖြစ်တဲ့အတွက်ကျွန်တော်ဒီနေရာလေးမှာလည်းပြန်ပြီးတော့ပိတ်ပေးလို့ရပါတယ်ဒီမှာဆိုရင်နံပါတ်4ပေါ့နော်95 TV ကျွန်တော် daily ဆိုရင်249ကျပ် weekly တစ်ပတ်ဆိုရင်1499ကျပ် monthly တက်လာချင်းဆိုရင်9199ကျပ်ဒီလိုမျိုးဝယ်ထားရင်ကျွန်တော်တို့က daily ဝယ်ရင်နေ့စဉ်ဖြတ်မယ် weekly ဝယ်ထားရင်လည်းအပတ်စဉ်ဖြတ်မယ် monthly ဝယ်ထားရင်လည်းလစဉ်ကျွန်တော်တို့ကသူ့ရဲ့အပွင့်အမောက်တိုင်းဖြတ်ယူသွားမှာအဲ့တော့ကျွန်တော်တို့ကမဝယ်တော့ဘူးမသုံးတော့ဘူးဆိုရင်တော့နံပါတ်4ပေါ့နော် unsubscribe ဆိုပြီးတော့ရှိပါတယ်သူ့ကိုနံပါတ်4ကိုကျွန်တော်တို့ကပို့ပေးလိုက်ပါဒီလိုမျိုးလေးပို့လိုက်တယ်ဆိုလို့ရှိရင်ဒါကျွန်တော်တို့က95 TV ကိုဒါကတော့အစီအစဉ်ပြန်ဖြတ်ပေးသွားတာเนาะအစောကဒီနေရာလေးမှာဒီသူပြောတဲ့အတိုင်း995ကို OFF off ကိုပို့လဲရပါတယ်ဒါကတော့ကျွန်တော်ဝယ်ထားတဲ့ package ကိုစစ်ပြတာပါ mate တို့အနေနဲ့ကျွန်တော် ਨੇ ဝယ်ထားတဲ့ package ချင်းတူချင်မှတူမယ်အခြား package ဆိုလဲဒီလိုမျိုး message တွေကြာပါတယ်အဲ့ဒီ message တွေကိုသေချာလေးဖတ်ပြီးသေချာလေးပြန်ပိတ်ပေးဖို့လိုပါတယ်အဲ့တော့ကျွန်တော်ပြတဲ့နည်းလေးอ่ะဆိုလို့ရှိရင် mate တို့အတွက်အဲဒီကိုယ့်ရဲ့ဖုန်းတွေကဖုန်းပေတွေ data တွေဖြတ်တာကိုကျွန်တော်တို့ကာကွယ်လို့ရသွားမှာဖြစ်ပါတယ်အားလုံးအဆင်ပြေကြပါစေခင်ဗျာ